ဆရာကြီးမင်္ဂလာပါရှင်မင်္ဂလာပါသမီးရေအခုတယောက်ကတော့မဆမ်းမြင့်ဖြူပါမဆမ်းဆမ်းမြင့်ဖြူဟုတ်ပြီသူကဆွစ်ဇာလန်မှာဆရာကြီးဥယျာဉ်အားတဲ့ကတော့လိုက်ပါတယ်ကတော့နှစ်သိန်းချက်ပါမရေအသက်တော်မရေထားပါဘူးကတော့ငွေနှစ်သိန်းချက်ဆွစ်ဇာလန်နိုင်ငံမှာကတော့ထားပါတယ်ဟုတ်ပါတယ်ဗျာဆရာကြီးရဲ့နှစ်သိန်းချက်မကတန်ဖိုးရှိတယ်လို့စိတ်ထဲမှာခံယူပါတယ်ဘာလို့ဆိုဆရာကြီးလေဒီနေ့တဖူတာမဟုတ်ဆရာကြီးရဲ့စီးရီလည်းစာဦးတာမဟုတ်ဘူးနဲ့ဒီလိုအတန်အောင်နားထောင်ပြီးတော့သမီးစိတ်ထဲမှာဆွစ်ဇာလန်နေပြီးတော့ဒီကိုလှန့်ကြော့တာကိုဆရာကြီးကအံ့တော့အံ့ဩသွားပါတယ်ဟုတ်နော်ဒီအတွက်သမီးစိတ်ချပါဆရာကြီးတမန်တုံးတဲ့အတုံးမဟုတ်ဘဲနဲ့ဒီစေပညာအတွက်အကျိုးရှိမဲ့အကျိုးအရှိစေဆုံးအတုံးမျိုးကိုတုံးပါပါလို့နော်ဟုတ်ကဲ့ပါသမီးအခုရိုက်တဲ့ငွေဟာလည်းပဲနော်ကြက်ငွေနှစ်သိန်းမကတမိုးရှိတယ်လို့ဆရာကြီးဆုံးဖြတ်ပါတယ်ဟုတ်သမီးကိုဆရာကြီးနဲ့အတူကျေတို့တိုင်းရင်းစေးဆရာတွေအားလုံးကလည်းပဲကျေးဇူးတင်ကြရပါပါနော်နောက်အเจ้าညီညီလို့တမိကိုယ်တည်းရဲ့ကျမ်းမာရေးမေးမေးနော်လူအပ်ထာရှိလဲမေးပါဆရာကြီးကျန်နေပြီးတော့အတတ်နိုင်ဆုံးစူးစမ်းပြီးဖြေကြပေးပါမယ်လို့ကဲပါကျေးဇူးတင်ပါတယ်ဆရာကြီးရှင်ဟုတ်ပြီအားလုံးပဲအစာဝအနာကင်ပေးရရှင်ကြပါစီဗျာ